မင်္ဂလာပါကျမနေကြီးပါဒီဗီဒီယိုမြင်သံကြားရဲ့နောက်ဆုံးချိန်ကြီးရရှိထားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးမှာပါနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ကိုစစ်ကောင်စီကဆွဲဆိုထားတဲ့အဂတိမှုအတွက်တရားလိုပြတပ်တဲ့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့ထွက်ဆိုချက်တွေပေါ်ဒေါ်ဆန်းစုကြည်ရဲ့ရှင်းတွေကပြန်လည်မေးမြန်းသွားဖို့ရှိပါတယ်ဒေါ်ဆန်းစုကြည်ကိုစစ်ကောင်စီကဆွဲဆိုထားတဲ့အဂတိပုံမှန်အမှုလေးခုအတွက်ရုံးချင်းခေါ်ခဲ့ရမှာပထမဆုံးအမှုဖြစ်တဲ့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းစီကရွှေချောင်းတွေနဲ့အမေရိကန်ဒေါ်လာတွေကိုဒေါ်ဆန်းစုကြည်ကလက်ခံရယူခဲ့တဲ့ဆိုတဲ့ဆွဆွဲချက်အတွက်ဦးဖြိုးမင်းသိန်းကိုမနေ့ကတရားလိုပြတပ်တွေဖြစ်တင်သွင်းခဲ့တာပါစစ်ကောင်စီကအရင်ကဝါဒဖြန့်ဖို့ထုတ်ပြန်ခဲ့တဲ့ဗီဒီယိုတွေကအတိုင်းဦးဖြိုးမင်းသိန်းကလူကိုယ်တိုင်ထွက်ဆိုသွားတယ်လို့ဒေါ်ဆန်းစုကြည်ရဲ့ရှင်းနေဦးကမောင်စောကပြောပါတယ်ဦးဖြိုးမင်းသိန်းဟာတရားရုံးချုပ်ကိုထွက်လာပေမဲ့ COVID-19 ရောဂါကူးစက်ခံခဲ့ရတာနဲ့ပင်ကိုရောဂါနှလုံးရောဂါခံကြောင်းကျန်းမာရေးကောင်းမွန်မှုမရဘူးလို့ရှင်းနေခွဲကပြောပါတယ်ညနာကတော့ညှို့ချုံနေပြီးပိန်လဲပိန်ကျသွားပါတယ်လို့ဆိုပါတယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ကိုအာဂရိမှုတွေအပါအဝင်စစ်ကောင်စီကဆွဲဆိုထားတဲ့အမှုစုစုပေါင်း17မှုထိရှိနေပါတယ်ရှင်စခန်းသိမ်းတိုက်ပွဲတွေစတင်တော့မယ်လို့ပြည်သူ့တော်လှန်ရေးတပ် PRA ကစစ်အာဏာသိမ်းပြီး8လကြာမှကြေညာလိုက်ပါတယ်ဒီသတင်းကိုတူတာချန်တာကပေးပို့ထားပါတယ်ရှင်စစ်အာဏာသိမ်းပြီးကလေးကစစ်တင်တန်းတွေပေးခဲ့တဲ့ပြည်သူ့တော်လှန်ရေးတပ် PRA ဟာ8လအကြာမှာစစ်တင်တန်းအပတ်စဉ်9အထိဖွင့်လှစ်နိုင်ခဲ့ပြီးလူအင်အားနဲ့လက်နက်အင်အားရှိလာပြီးဖြစ်တဲ့အတွက်စခန်းသိမ်းတိုက်ပွဲတွေဆင်နွှဲတော့မယ်လို့တာဝန်ရှိသူတယောက်ကပြောဆိုပါတယ်ပြည်သူ့တော်လှန်ရေးတပ် PRA ဟာမြန်မာနိုင်ငံတော်ဝန်ပျောက်ကြားတပ်သားတွေဖြန့်ထားတဲ့အဖွဲ့ဖြစ်ပြီးစစ်ကောင်စီကပြည်သူတွေကိုအနိုင်ကျင့်အကြမ်းဖက်နေတာကိုရပ်တန့်မှုတိုက်တွန်းထားတဲ့အဖွဲ့ဖြစ်ပါတယ်ဒီနေ့ဆိုတာ8လပြည့်တာပေါ့အဲ့ဒီအတွက်ပြည်သူတွေမှာလည်းကိုဗစ်တန်လည်းခံစားရတယ်အခုအာဏာသိမ်းမှုကြောင့်လည်းဒါတော်တော်လေးကြီးပွားရေးပို့ဖို့တော့ရောက်လာတယ်ပေါ့အဲ့ဒီအတွက်ကျွန်တော်ကစစ်မျက်နှာပြင်စောသုံးဖွင့်လို့မယ်ဆိုပြီးတော့ရည်ရွယ်ထားခဲ့တာပေါ့အဲ့ဒါမို့လို့အခုဆိုလို့ရှိရင်ဒါတင်တဲ့အမှတ်တင်9ရောက်သွားပြီပေါ့အဲ့ဒီအတွက်အင်အားလည်းလုံလောက်ရှိနေပြီအဲ့ဒီအတွက်ကျွန်တော်တို့ဒါစစ်မျက်နှာပြင်စဖွင့်ပြီးတော့မှကျွန်တော်စပြီးတော့မှစကန်တွေကိုသိမ်းမယ်မြို့သိမ်းတိုက်ပွဲတွေဒါမျိုးတွေစတော့လုပ်တော့မယ်လို့သုံးသက်ချက်ချရတာပါမိုင်းတဲတာဝါတိုင်းလေးပါမင်းအောင်လိုက်ရေးအမျှငါလုံးဝပြည်သူတွေကစစ်ကောင်စီရဲ့အကြမ်းဖက်မှုတွေကြောင့်စာဝတ်နေအခက်အခဲကြုံနေရသလို COVID-19 ဒဏ်ကြောင့်ရက်တီရခက်ခဲနေတဲ့အတွက်စစ်မျက်နှာတွေကိုစောစောဖွင့်နိုင်မှုကြိုးစားတာလို့ဆိုပါတယ်။စက်တင်ဘာ9ရက်နေ့တုန်းကအမျိုးသားညီညွတ်ရေးအစိုးရ NUG ကတုံ့ပြန်စစ်ဆင်နွှဲဖို့ကြေညာချက်ကိုလည်းပြည်သူ့တော်လှန်ရေးတပ် PRA ကထောက်ခံခဲ့ပါတယ်။ PRA ဟာမျိုးသားညီညွတ်ရေးအစိုးရကတရားဝင်အသိအမှတ်ပြုထားတဲ့အဖွဲ့ဖြစ်ပြီးနိုင်ငံတကာစစ်စည်းကမ်းတွေကိုလေးစားလိုက်နာသွားမယ်လို့ဆိုပါတယ်။အဲ့ဒါညွှန်ကြားချက်ထားပြီးပါပြီပေါ့မနေ့ကလည်းကျွန်တော်တို့ဒါအကုန်လုံးစီရင်ဆွဲပြီးပါပြီ။ကျွန်တော်တို့တာလိုမျိုးဖြန့်ပြီးတော့မှကျွန်တော်တို့ဒါစကန်သိမ်းတိုက်ပွဲတွေအဲ့လိုမျိုးတွေစမှာပေါ့ကွာမြို့သားညီညွတ်ရေးအစိုးရကစက်တင်ဘာ9ရက်နေ့မှာတွန်းလှန်စစ်ခေါ်ပြီးအချိန်တစ်ပတ်အကြာစက်တင်ဘာ14ရက်နေ့အထိနိုင်ငံတော်မှာစစ်ကောင်စီကအကြမ်းဖက်တပ်ဖြတ်လို့တေဆုံးတဲ့ပြည်သူ88ယောက်အထိရှိခဲ့ပါတယ်။အချိန်တစ်ပတ်အတွင်းအနောက်မြောက်တိုင်းစစ်ဒေသတည်ရှိရာမကွေးတိုင်းမှာပြည်သူ31ယောက်ကြာဆုံးခဲ့ပြီးစကိုင်းတိုင်းမှာတော့ပြည်သူ28ယောက်အထိကြာဆုံးခဲ့ပါတယ်။တေဆုံးနှုန်းတွေအရအနောက်မြောက်တိုင်းစစ်ဒေသကိုစစ်ကောင်စီကအဓိကဖိအားပေးတိုက်ခိုက်နေတာတွေ့နိုင်ပြီးအပြစ်မဲ့ပြည်သူတွေကိုဖမ်းဆီးတပ်ဖြတ်တာနေအိမ်တွေကိုမိရှို့တာတွေကိုရပ်တန့်ရပ်ပြီးပြည်သူ့ကာကွယ်ရေးတပ်တွေနဲ့ထိပ်တိုက်ရင်ဆိုင်မှု People Revolution Army PRA တာဝန်ရှိသူကပြောဆိုခဲ့ပါတယ်။ကျွန်တော်တုတချမ်းသာပါဒလားမြို့နယ်မှာမနေ့ည8နာရီဝန်းကျင်လောက်ကဘုံတလုံးပောက်ကွဲခဲ့ပြီးပြစ်ခတ်တံတွေထပ်ပေါ်ခဲ့တယ်လို့မြို့ကန်တွေကပြောပါတယ်။ကျန်စစ်သားရပ်ကွက်ထဲကအမိုက်ပုံကြီးမှာပေါက်တဲ့ဘုံတံကိုအကျယ်ကြီးကြားရပြီးအိမ်တွေပါတုံသွားတယ်လို့မြို့ကန်တယောက်ကပြောပါတယ်။ဘုံပေါက်ကွဲပြီးမကြခင်မှာစစ်ကားတွေရောက်လာပြီး9နာရီလောက်မှာတနက်တန်တွေကြားနေရတယ်။ဘာကြောင့်ပြစ်ခတ်တယ်ဆိုတာကိုတော့မသိဘူးလို့အဲ့ဒီမြို့ကန်ကပြောပါတယ်ရှင်။ရန်ကုန်တိုင်းခရဲမြို့နယ်ရိုးကြီးကျွေးရမှာမနေ့ညပိုင်းကဒုရဲအုပ်တယောက်နဲ့ရဲတပ်သားတယောက်တို့တနက်နဲ့ပြစ်ခံလိုက်ရပါတယ်။ဒုရဲအုပ်တက်လင်းအောင်နဲ့ရဲတပ်သားဆိုင်းအောင်တို့ဆိုင်ကယ်စီးလာတော့အမည်မသိအဖွဲ့ကတနက်3ချက်ပြစ်ခတ်ခဲ့လို့ဒုရဲအုပ်ကပွဲချင်းပြီးတေဆုံးပြီးရဲတပ်သားကအပြင်းထန်တရားရသွားတာလို့ဒေသခံတွေကပြောပါတယ်။ခရဲမြို့နယ်မှာကျုံတူးကျွေးရမှာစက်တင်ဘာလ12ရက်နေ့ကလည်းစစ်ကောင်စီခန့်အုပ်ချုပ်ရေးမှူးဦးတင်အောင်ဟာသူ့ရဲ့နေအိမ်မှာလမ်းလျှောက်နေတော့အမည်မသိအဖွဲ့ကတနက်နဲ့ပြစ်တက်ခဲ့လို့တေဆုံးခဲ့ပါတယ်ရှင်။မြန်မာနိုင်ငံမှာအာဏာသိမ်းစစ်တပ်ရဲ့ပြစ်ခတ်တပ်ဖြတ်မှုကြောင့်ရှစ်လအတွင်းကြာဆုံးရသူအပြစ်မဲ့ပြည်သူ1148ယောက်ရှိလာပြီလို့နိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးအသင်း AABB ကထုတ်ပြန်ပါတယ်။လက်ရှိချုံနှောင်ခံထားရသူ9022ယောက်ရှိနေပြီးအဲ့ဒီတွေက336ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားရပါတယ်။ပြည်ထံကြောက်ခံရသူတွေကအသက်18နှစ်ယောက်ကလေး2ယောက်အပါအဝင်26ယောက်ကတော့တေတံချမှတ်ခံထားရတယ်လို့ဆိုပါတယ်။
ဖန်ဝရန်ထုတ်ခံထားရတဲ့အတွက်ဒိန်းရှောင်နေသူအရေအတွက်ကတော့1989ယောက်ရှိနေပါတယ်စက်တင်ဘာလ28ရက်ည9နာရီကျော်လောက်ကမွန်ပြည်နယ်ရေးမြို့နယ်ခေါ်စာမြို့မှာအသက်ခံရတဲ့ကိုရဲနိုင်ဦးရဲ့ရုပ်လောင်းကိုမိသားစုစီပြန်လည်ပေးအပ်တာမရှိဘူးလို့မိသားစုဝင်တွေစီကသိရပါတယ်AAPP ရဲ့စည်ရင်ဟာဖေဖော်ဝါရီလ1ရက်ကနေအောက်တိုဘာလ1ရက်အထိအဖွဲ့ကရရှိတဲ့အချက်လက်ပေါ်အခြေခံတာဖြစ်ပြီးအမှန်တကယ်ကြဆုံးသူတွေဟာဒီတက်ပိုနိုင်တယ်လို့လည်းဖော်ပြထားပါတယ်ရှင်ဖန်စီခံထားရတဲ့မြန်မာနိုင်ငံလေကြောင်းနဲ့အာကာသပညာတက္ကသိုလ်ကျောင်းသားဟောင်းကိုကောင်းချက်သူကိုစစ်ကောင်စီက1300လချလိုက်ပြီးဇနီးဖြစ်သူကိုလည်းနှိပ်စက်စစ်ဆေးနေတယ်လို့အဲ့ဒီကျောင်းရဲ့ကျောင်းသားသမဂ္ဂ MAEU ကထုတ်ပြန်ပါတယ်ကိုကောင်းချက်သူကိုပြီးခဲ့တဲ့စက်တင်ဘာလ18ရက်ကမုံရွာမြို့ဒေါင်းကျောင်းရှိမှာဖမ်းဆီးခဲ့တာဖြစ်ပြီးပုံမှန်188နဲ့ဆွဲဆိုထောင်ချလိုက်တာပါသူရဲ့ဇနီးဖြစ်သူကိုတော့စစ်ဆေးနေစေဖြစ်ပြီးရိုင်းနှက်နှိပ်စက်တာတွေရှိတယ်လို့ MAEU ကဆိုပါတယ်ကိုကောင်းချက်သူဟာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမိုက်တယ်ကုမ္ပဏီဝန်ထမ်းဖြစ်ကနှုတ်ထွက်ခဲ့သူလည်းဖြစ်ပါတယ်စစ်တပ်ကဖမ်းဆီးထားစဉ်သေဆုံးသွားတဲ့နေပြည်တော်ကတပိတ်ကောင်းဆောင်ကိုရန်ပိုင်ရဲ့ရုပ်လောင်းကိုဒီနေ့အောက်တိုဘာလ2ရက်နေ့မှာတကြိုသွားမယ်လို့သိရပါတယ်မေလာကအဖမ်းခံထားရတဲ့ကိုရန်ပိုင်ဟာစစ်ကြောရေးမှာခန္ဓာကိုယ်ရင်းထိခိုက်ပျက်စီးတဲ့အထိတရားတွေရရှိခဲ့ပြီးအဲ့ဒီတရားတွေကြောင့်မနေ့ကနေပြည်တော်တက်မတော်ကရင်1000ဆေးရုံမှာသေဆုံးသွားတာလို့သူ့မိသားစုဝင်တယောက်ကပြောပါတယ်ကွယ်လွန်ချိန်မှာသူ့သားဟာ29နှစ်ရှိပါပြီနေပြည်တော်အခြေစိုက်စစ်အာဏာရှင်စန့်ကျင်ရေးအဖွဲ့တွေကနေပြည်တော်တပိတ်စစ်ကြောင်းရဲ့ခေါင်းဆောင်ဖြစ်ခဲ့တဲ့ကိုရန်ပိုင်အတွက်ဝန်ထမ်းကြောင်းစာတွေထုတ်ပြန်ခဲ့ပါတယ်ရှင်မန္တလေးမြို့ချမ်းမြတာစီမြို့နယ်အောင်သာယာရက်ကွက်ထဲကကြောက်စဲနိပညာတက္ကသိုလ်ကျောင်းသား3ယောက်နဲ့သူနာပြုဆရာမ1ယောက်ဖမ်းဆီးခံလိုက်ရပါတယ်စက်တင်ဘာလ30ရက်နေ့ကစစ်ကောင်စီတပ်သားတွေဟာအောင်သာယာရက်ကွက်အတွင်းကနေနှလုံးကိုအင်အားအလုံးရင်းနဲ့ဝေရောက်ရှာဖွေခဲ့ပြီးကိုလင်းပိုင်စိုးကိုငိမ့်မင်းသက်ကိုတွတ်တဲ့ဖုံးမြင့်တွေကိုဖမ်းဆီးသွားခဲ့တာပါဒါအပြင်စစ်ကောင်စီတပ်သားတွေဝင်ရောက်တဲ့အချိန်မှာနေအိမ်ကိုအလဲရောက်နေတဲ့သူနာပြုဆရာမမကြည်ကြည်ဝင်းကိုလည်းဖမ်းဆီးသွားခဲ့တယ်လို့သိရပါတယ်သူတို့ကိုနန်းတင်စစ်ကြောရေးမှာရိုက်နှက်စစ်ဆေးနေတယ်လို့လည်းနှိစက်သူတချို့စီကလည်းသိရပါတယ်ရှင်AR တိုင်းမြောင်မြို့နယ်မှာစစ်တပ်အမာခံသတင်းပေးဖြစ်နာမည်ထွက်သူတယောက်မနေ့ကတနက်နဲ့ပြတ်သက်ခံရလို့သေဆုံးသွားပါတယ်ချက်ကြီးခေါ်ဝင်းမြောင်ဆိုသူကိုတပြေကုန်းတိုက်နယ်ဈေးနီးမှာအမည်မသိတနတ်သမားကအနိကပြတ်သက်သွားတာလို့ဒေသခံတွေကပြောပါတယ်အခင်းဖြစ်ခဲ့တဲ့နေရာဟာစက်တင်ဘာလတတိယပတ်လောက်ကရဲစခန်းကိုမီပလင်ပစ်ဖို့ဒေသခံလူငယ်တွေစီစဉ်ခဲ့တဲ့နေရာလည်းဖြစ်တာပါပြစ်ခတ်မှုဖြစ်ပြီးညပိုင်းမှာစစ်ကောင်စီတပ်တွေကအနီးနားမှာအဲဇင်စစ်ခဲ့တယ်လို့လည်းသိရပါတယ်မြန်မာနိုင်ငံမှာတရက်ထဲ COVID-19 အတည်ပြုလူနာသစ်1800ကျော်နဲ့54ယောက်ထပ်ပြီးသေဆုံးခဲ့တယ်လို့စစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကအောက်တိုဘာလ1ရက်နေ့ညပိုင်းမှာထုတ်ပြန်ပါတယ်။ဒါကြောင့်မြန်မာနိုင်ငံမှာ COVID-19 ကြောင့်သေဆုံးသူစုစုပေါင်း18989ယောက်နဲ့ရောဂါကူးစက်ခံရသူစုစုပေါင်း4,659,922ယောက်ရှိနေပါတယ်။ယောဂကူးစက်မှုတွေထိန်းချုပ်နိုင်ဖို့နိုင်ငံတော်ဝန်စာတင်ကျောင်းတွေကိုလည်းလာမယ့်အောက်တိုဘာလ24ရက်နေ့အထိထပ်မံပိတ်ထားပြီးမြို့နယ်ပေါင်း120ကျော်ကိုလည်း stay at home ထုတ်ပြန်ထားပါတယ်ရှင်။ဒေါ်လာဈေးရွှေဈေး73စီဈေးတက်နေတာတွေကိုစစ်ကောင်စီကဘယ်လိုတာဝန်ယူဖြည့်ရှင်းမယ်ဆိုတာကိုစောင့်ကြည့်မယ်လို့စီးပွားရေးလုပ်ငန်းရှင်တွေကပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့သုတချမ်းသာကပေးပို့ထားတာပါ။အစိုးရတရားအနေနဲ့ကတော့ဗောနော်ရှေးတုန်းကဖြစ်ခဲ့တဲ့အတိတ်တွေပေါ့နော်ရှေးတုန်းကဘာကြောင့်လို့ဖြစ်ခဲ့တယ်ဆိုတဲ့အတိတ်တွေကိုကျွန်တော်တို့အနေနဲ့ကပြန်ပြောင်းပြီးတော့အပြစ်တင်ပြောနေတာထက်မိမိလက်ထက်မှာဖြစ်တာပဲမိမိလက်ထက်မှာဖြစ်တဲ့အတွက်ကြောင့်မိမိလက်ထက်မှာဖြစ်တဲ့ဟာကိုတာဝန်ယူမှုတာဝန်ခံမှုရှိရမှာဖြစ်တယ်ဒေါ်လာဈေးရွှေဈေး73စီဈေးတက်နေတာတွေဟာသူတို့လက်ထက်မှာဖြစ်တဲ့အတွက်တာဝန်ယူမှုတာဝန်ခံမှုနဲ့ဖြည့်ရှင်းပေးမယ်လို့စစ်ကောင်စီပြန်ကြားရေးအဖွဲ့ခေါင်းဆောင်ဗိုလ်ချုပ်ဇော်မင်းထွန်းကစက်တင်ဘာ30ရက်နေ့သတင်းစာရှင်းလင်းပွဲမှာထုတ်ဖော်ပြောဆိုခဲ့တာပါဒေါ်လာဈေးရွှေဈေးနဲ့73စီဈေးနှုန်းတွေဟာမြန်မာစီးပွားရေးသမိုင်းတစ်လျှောက်စံချိန်တင်နှုန်းသားတွေနဲ့မြင့်တက်နေတာဖြစ်ပါတယ်။စက်တင်ဘာ28ရက်နေ့တုန်းကအမေရိကန်ဒေါ်လာကိုငွေကျပ်2800နီးပါးအထိဈေးပေါက်ခဲ့ပြီးစက်တင်ဘာ30ရက်နေ့မှာတော့ဒေါ်လာကိုငွေကျပ်2400ပတ်ဝန်းကျင်ဈေးပေါက်နေပါတယ်။မြန်မာကျပ်ငွေဖောင်းပွားပြီးတန်ဖိုးကျဆင်းတာကြောင့်ဒေါ်လာ73စီနဲ့ရွှေဈေးတွေတက်နေတာဖြစ်ပြီးဘယ်လိုနည်းလမ်းနဲ့စစ်ကောင်စီကဖြည့်ရှင်းမယ်ဆိုတာကတော့စောင့်ကြည့်ရမယ်လို့စီးပွားရေးလုပ်ငန်းရှင်တယောက်ကပြောပါတယ်။ဒီလောကကတော့လေဝိသတိတော့ကြာတာမတွေ့ဘူးလေ။အဲ့ဒီအခါကျတော့သူတခြားပါဏိကနေထက်ရှိနေတော့ဘယ်ပုံစံတွေသွားမယ်တော့ကျွန်တော်တို့မသိဘူးပေါ့နော်။ဒါမနေ့ကတော့ဒါဈေးတော့ကျွန်တော်မနေ့ကတော့ကြာတာရှိတယ်ပေါ့နော်။1900နေပြီမနေ့ကတော့2300ပြန်ဖြစ်သွားတယ်။အနေဆိုလဲ2000ကျော်တော့ပြန်ဖြစ်သွားတယ်ပေါ့။ဒါပေမဲ့အခုကတော့စောင့်တော့ကြည့်ရမှာပေါ့။ပြောရတာစောသေးတယ်ပေါ့နော်။စစ်ကောင်စီဗဟိုဘဏ်ကမြန်မာကျပ်ငွေတန်ဖိုးကိုထိန်းမှုအတွက်အာဏာသိမ်းပြီးနောက်ပိုင်းမှာဒေါ်လာ184သန်းကျော်ကို36ကြိမ်ခွဲတမ်းချရောင်းချပေးခဲ့ပေမဲ့စီးပွားရေးအဆောက်အအုံတစ်ခုလုံးလည်းပတ်ဖို့လုံလောက်တဲ့ပမာဏမဖြစ်ခဲ့ပါဘူး။
ဘိုးဘဏ်ကထုတ်ရောင်းနေဆိုတဲ့ဒေါ်လာတွေဟာစစ်ကောင်စီနဲ့လက်တင်တဲ့လုပ်ငန်းရှင်တွေကိုသာရောင်းချတာဖြစ်တယ်လို့လုပ်ငန်းရှင်တချို့ကဝေဖန်ပါတယ်။စက်တင်ဘာလအတွင်းမှာစစ်ကောင်စီဘိုးဘဏ်က9ကြိမ်ခွဲပြီးထုတ်ရောင်းပေးခဲ့တဲ့ဒေါ်လာ63သန်းကျော်ကတော့73စီတင်သွင်းတဲ့လုပ်ငန်းရှင်တွေလက်ထဲကိုတကယ်ရောက်ခဲ့တယ်လို့73စီလုပ်ငန်းရှင်တယောက်ကပြောပါတယ်။ဒါပေမဲ့ဘိုးဘဏ်ကဒေါ်လာထုတ်ရောင်းပေးတဲ့အခိုက်အတန့်မှာပဲ73စီဈေးကိုထိန်းနိုင်မှာဖြစ်ပြီးထုတ်ရောင်းပေးတဲ့ဒေါ်လာနဲ့ဝယ်တဲ့စီတွေကုန်သွားရင်တော့ပြင်ပပေါက်ဈေးအတိုင်းပဲပြန်ရောင်းအောင်မှာဖြစ်တယ်လို့ဆိုပါတယ်။73စီဈေးတက်တာကြောင့်နေမျိုးတွေမှာတော့အယောင်းဝယ်တွေရက်လူနေပါဖြစ်နေပြီးတည်ယူပို့ဆောင်ရေးလုပ်ငန်းတွေပုံမှန်လည်ပတ်ဖို့အခက်အခဲကြုံနေရပါတယ်။ကိုလာပဲရောင်းနေတာတော့တကယ်73ဒီတမားရဲ့တားအောင်ဒီ။ဒါကြောင့်လည်းအဲတားအောင်ဒီလည်း73ဒီနဲ့ပြေးသွားနေတာကြာကုန်တယ်။ဒါပေမဲ့သူတို့တနိုင်ငံလုံးလိုအပ်ချက်ရတော့မပေးနိုင်သေးဘူး။တားအောင်ဒီကတော့တော်တော်ပေးနိုင်တယ်ပြောတယ်ကျွန်တော်ကြားတော့သူတို့တားအောင်ဒီမှာသိမှပြောကြဘူး။ကျွန်တော်တို့73ဒီကတော့15ရာခိုင်နှုန်းတော့မရ။တလားတာတိုတယ်ရဲ့15ရာခိုင်နှုန်းနဲ့အဲ့ဘက်ချတယ်ပေါ့။အဲ့လောက်ဆိုတော့ retail လောက်ပဲရမှာပေါ့။ retail ဆိုဆိုင်တော်မှာအချုပ်ဆိုင်နေမရောင်းနိုင်ဘူး။အဲ့တော့ရောင်းတဲ့တိုင်ကိုပညာပြီးတော့သူတို့ဘက်ကလည်းပညာပြောတာပဲသတင်းလာရုံနဲ့တိုင်တွေကလည်းအများနဲ့မရောင်းနိုင်တော့သူတို့ပညာမှလန့်နေမှာပေါ့အဲ့ဒါကြောင့်လည်းပါမယ်ရောင်းခွဲတန်းဘုံပန်းရောင်းပြီးလို့ရကျွန်တော်ကရောင်းပေးရတဲ့ပုံစံမျိုးတွေအဲ့တော့သူတို့ကတော့ရောင်းပေးမယ်ဒါကုန်တဲ့အချိန်သူတို့ကပြောင်းမယ်ပေးရန်ကုန်ကအဲ့လိုပညာထားနေပြောတယ်သူတို့တိုင်လက်ရှိချိန်မှာစစ်ကောင်စီကစီးပွားရေးတစ်ခုတည်းကိုကွက်ပြီးထိန်းချုပ်ချင်လို့မရဘဲနိုင်ငံရေးအတွက်တင်းတင်းတဲ့အဖြစ်တစ်ခုရှာဖို့လိုတယ်လို့စီးပွားရေးပညာရှင်တယောက်ကသုံးသပ်ထားပါတယ်။ဒေါ်လာဈေးတက်တဲ့အကြောင်းရင်းတွေကိုကြည့်ရင်နိုင်ငံရေးမတည်ငြိမ်တာဘဏ်တွေပုံမှန်မလည်ပတ်နိုင်လို့ငွေသားရှားပါတာပြည်သူတွေကကြက်ငွေကိုမယုံကြည်တော့ပဲဒေါ်လာနဲ့ရွှေလိုခိုင်မာမှုရှိတဲ့ဘက်မှာပိုင်ဆိုင်မှုတွေကိုထိန်းသိမ်းမှုကြိုးစားလာတာတွေကြောင့်ဖြစ်ပါတယ်။ဒေါ်လာဈေးတက်တယ်လို့ရွှေဈေး73စီဈေးတွေလည်းတက်နေပြီးတွင်းကုန်အတွက်ဒေါ်လာလိုအပ်ချက်မပြည့်မီရင်ကုန်ဈေးနှုန်းတွေထိုးတက်ပြီးအခြေခံပြည်သူတွေအတွက်ပိုခက်ခဲလာမယ်လို့လုပ်ငန်းရှင်တယောက်ကခန့်မှန်းပါတယ်။ကျွန်တော်တုတ္တချမ်းသာပါထိုင်းမြန်မာနယ်စပ်တပ်ခရိုင်မဲလ်မတ်မြို့နယ်ထဲမှာအော်တိုဘာလ1ရက်နေ့ကတရားမဝင်ဝင်ရောက်လာတဲ့မြန်မာရွှေ့ပြောင်းလုပ်သား23ယောက်ဖမ်းဆီးခံရတယ်လို့ဒေသဆိုင်ရာအာဏာပိုင်တွေကပြောပါတယ်။နယ်စပ်ကနေတရားမဝင်အလုပ်သမားတွေတဲဆောင်လာမယ်လို့ကြိုတင်သတင်းရထားတာကြောင့်ထိုင်းစစ်တပ်ကကင်းလဲနေချိန်မှာတရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသား23ယောက်ကိုဖမ်းမိတယ်လို့ပြောပါတယ်။ရင်မောင်းတဲ့လမ်းပြကတော့ထိုင်းလူမျိုးဖြစ်ပြီးတယောက်ကထွက်ပြေးလွတ်မြောက်သွားခဲ့တယ်လို့လည်းဆိုပါတယ်။ထိုင်းတောင်ပိုင်းရနောင်းခရိုင်ကရပူရီမြို့နယ်ထဲမှာလည်းစက်တင်ဘာလ29ရက်နေ့ည9:00နာရီဝန်းကျင်ကပင်လယ်စာငါးတွေတက်ဆောင်လာတဲ့အေဂန်ကားတစ်စီးပေါ်ကနေတရားမဝင်ပုံအောင်လိုက်ပါလာတဲ့မြန်မာအလုပ်သမား14ယောက်ဖမ်းဆီးရရှိတယ်လို့ထိုင်းသတင်းတပုတ်မှာဖော်ပြထားပါတယ်ရှင်။ DVB ရုပ်မြင်သံကြားရဲ့နောက်ဆုံးချိန်ထိစူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကျွန်မနေရီပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်။